နေဝေးကွာနေခဲ့တာလေးနှစ်ကျော်ကြာပြီးတဲ့နောက်ဒမဝဆောင် live တွင်ပြီးစကားပြောလာခဲ့တဲ့တရုတ်ဆောင်တမမင်းမင်္ဂလာပါပိတ်သက်ကြီးရဲ့နေနေကျော်တရုတ်ဆောင်မင်းသမီးကျော်တမမင်းကတော့ဒမရဲ့ကျမရဲ့အချိန်လေးကြောင့်ကိုဗစ်ကာလကနေစပြီးယနေ့အချိန်ထိလူပညာအလုပ်တွေမလုပ်ခဲ့တာလေးနှစ်ကျော်ကာလကိုရရှိခဲ့ပြီးဖြစ်ပါတယ်ရုပ်ဆောင်တမမင်းကကိုဗစ်ကာလမတိုင်ခင်ရိုက်ကွဲထားတဲ့ရုပ်ရှင်ဇာတ်ကားတချို့သာရုံးပြပြသားဖို့ကြံရှိနေခဲ့ပေမယ့်နောက်ထပ်လူပညာလုပ်တွေမလုပ်တော့တာကြောင့်ပိတ်သက်တွေနဲ့အနည်းငယ်အနှံ့ကွာခဲ့ရတာဖြစ်ပါတယ်။ဒီလိုဆိုတော့ပိတ်သက်တွေကလူပညာလုပ်ပြန်လဲလုပ်ကိုင်စေချင်ကြပြီးတော့ဒီနေ့ချိန်ထိလည်းလူပညာလောကကိုပြန်လဲရောက်ရှိလာဖို့အတွက်မျှော်လင့်နေကြတာဖြစ်ပါတယ်။ဒီကောင်းကြလားရှင်။ဒီနေ့ကျော်ကိုရောင်ထောက်ထားတဲ့တရုတ်ဆောင်တမမင်းကကျွန်တော်ကိုချစ်ကြတဲ့ပရိသတ်တွေနဲ့အတူ live တွင်ပြီးစကားပြောလာခဲ့တာဖြစ်ပါတယ်။တမမင်းကိုချစ်ကြတဲ့ပရိသတ်တွေကတော့ဒီမနေ့အခုလိုပြန်လည်တွေ့ဆုံခွင့်ရတဲ့အတွက်အရင်ကဝမ်းသာနေကြတာလည်းဖြစ်ပါတယ်။မောတစ်ခုရောက်နေတယ်။အခုချိန်နေနေလေပြုံးဆောင်တမမင်းနဲ့အတူမောတစ်ခုရောက်နေတာ။ဒီဆောင်တဲ့အတွက်အခုလိုတင်ဆက်ပေးလိုက်ရပါတယ်ရှင်။ live ကိုထိုင်ဆောင်နေဘာလို့အရင်အချင်းလို့ကအရင်အချင်းနေတာကလေးတွေကဆော့လို့ကောင်းနေရောမပြန်ရဘူးလူကတကွေးနေတာတကွေးလို့ပဲပြောမှာပေါ့နော်ကိုဗစ်တော့ကိုဗစ်လာတကွေးလာမသိဘူးစစ်လည်းမစစ်နေတော့စစ်လည်းမစစ်နေတော့အဲတကွေးပဲဖြစ်မယ်ထမား3 4ရက်လောက်ဒီရတယ်မှာလဲပြီးတော့အဘွားသိပြီးတော့အမေကအများကြီးလည်းမလျှောက်နိုင်ဘူးကလေးတွေဆော့တဲ့နောက်လည်းမလိုက်နိုင်ဘူးဆိုတော့အဒီမှာပဲငုံတုတ်ထိုင်ဆောင်နေတယ်။ဘွားဤစိတ်တက်ကြီးလာပြီတက်ကြီးလာပြီကလေးတွေနောက်ကိုမလိုက်နိုင်တော့ဘူးဇကာအတ္တတွေထက်ကြည့်ချင်သေးတယ်ဆိုဇကာသိကြိုက်ဖို့อ่ะကြတော့အာရမလွယ်ဘူးမလွယ်ဘူးဆိုတော့ကပင်မသိမခံနိုင်ဖြစ်နေတယ်အခုလောလောဆယ်ပင်မသိမခံနိုင်ဆိုတော့ဇကာလည်းရိုက်ချင်တဲ့အကားတွေကလည်းအသေးပင်မဲမဲဟာတွေပဲဖြစ်နေတာလို့မျိုးဘောဘောဘာဘာရရမဲဟာသိရှိအမိုင်ကယူဆိုင်ပါတီတီချစ်တတ်တယ်အယူရောဆိုင်နေရပဲကယူဆိုင်နေတဲ့ကြားထဲကတစ်ခုပြီးတစ်ခုဖြစ်နေရပဲကိုယ့်ရဲ့ငကိုယောဂါထားဖောက်လိုက်အဲဟိုဘာဖြစ်လို့ဖြစ်မဲမသိပဲနဲ့ထားပြီးနေမကောင်းဖြစ်လိုက်နဲ့စိတ်တော့စိတ်ညစ်စရာဒါမဲ့လည်းလိုပဲပေါ့နော်ချစ်တဲ့သမီးရဲ့တဲ့ချစ်တာပို့လို့ဟိုစတားလေးတွေပို့တယ်မဲလို့ပြောပြီးကလေးကနေမကောင်းဖြစ်လိုက်တာဖြစ်လိုက်တာဆိုတော့အဲ့ဒါ live လွှင့်နေစီမရောက်ဘူးမကောင်းတွေဖြစ်တာတောင်းလျှောက်ဆိုတော့ live လွှင့်နေစီမရောက်ဘူးကိုကတော့ဟောတော့ခိုင်နေတော့လေလေးတွေနောက်လိုက်တာပိုကျမ်းမာရေကောင်းတာအမလေးမလိုက်နိုင်တော့ဘူးသူတို့တွေရဲ့ပြေးတဲ့နောက်ကိုအိုက်လိုက်လို့ရှင်ဟိုပါလဲအမောဆိုးသိအမောဆိုးဤသိမဲ့သဘောမှရှိရသူတို့တွေရဲ့အရင်ဟိုလမ်းဆန်းတက်ကြွကလေးတွေရာလीငယ်မငယ်ကြတော့စိတ်မငယ်ကြတော့ဆိုတော့သူတို့ရဲ့ပြေးနိုင်စွာတွေသူတို့ရဲ့ဆော့နိုင်စွာတွေကကိုနဲ့က
ပြောင်းပြန်ဖြစ်နေတော့လိုက်နိုင်မလိုက်နိုင်မလိုက်တော့သူကသူပြောတယ်အမေလိုက်အမေလိုက်မှသူတို့ပြောရတာမဟုတ်ဘူးအမေမလိုက်ရင်သူတို့ကိုပြောတယ်အဲ့တော့သူကသူလွတ်ထားလိုက်နော်ကိုကဒီမှာပြိဿတ်တွေနဲ့တာရတက်တွင်ကြည်ရတော့ဟောင်းတွေကြည်ပေါင်းများထပ်နေမှရေဟုတ်ပါကမတင်ရသေးတဲ့ကားတွေကရှိတော့ရှိသေးတယ်တကယ်တော့လေအမတင်တာကောင်းပါလေကိုလည်းကိုကကိုမကြည့်ရအောင်ဟိုပရိုဂျူဆာရေငါပြောတော့မှာเนี่ยกระเดียแจกแกมันฉิตะซออะกูอ่ะเป็นยวยยောက်วายโหไอ้บ่เนาะกูแลแอนติตะผิดนี่แอนติตะแอนติตะแอนติฉิตะแอนติฉิตะมันแม่แม่เนี่ยแม่ไม่ป่ายบ้าเพียงอ่ะไอ้คอมเมนต์นี่လေချမ်းမလို့တရှိနာခင်ပါစေပြည့်စုံနေပြပါစေထပ်တူရကြပါစေနော်သူတို့ဖြင့်တို့မြန်မာပြည်မှာကျင်းကျင်းမမာနဲ့ဘင်းရင်ကင်းကြပါစေကျင်းကျင်းမမာနဲ့ဆက်သန်းနိုင်ကြပါစေနော်ရှိတဲ့နော်ရတော့သမ ्या စီအဆွမ်းထပ်ပါစေ။ကျန်မာလန်စံယောဂဖြစ်ပါစေ။ပြည့်စုံနဲ့ပြည့်ပါစေ။အစည်းတွေလည်းတောက်ရတာလည်းလေ။အစည်းတွေလည်းမတောက်ချင်တော့ဘူး။ခါလူကျန်အစည်းတွေအများကြီးပဲတောက်နေရ။ဆွင့်ညက်တဲ့တင်ဟိုဟာမတဲ့မှာဆိုလို့ဒီဟာမတဲ့မှာဆိုလို့ရှောင်းနေရ။ငကိုရဲကအစားကြိုက်အိတ်ကြိုက်လေနော်။စားကြိုက်အိတ်မက်တလွေပြုံးစာကြဲအိမ်မက်လीအရာကိုဟိုဟာရှောင်းလိုက်ဒီဟာရှောင်းလိုက်နဲ့အမေဒါလည်းဘိုးရပဲလीနော်ဘူဇူရာကိုစိတ်တိုင်းကြမြင်တဲ့ထပ်တူကြနေလဲဘိုးရပဲဟုတ်တော့မယ်နော်ဘိုးရရလိုပဲလိုချင်တာဘလိုချင်တာဖြတ်သန်းရတာပဲကျမလိုဝမ်းသာပါတယ်မာရဲ့ယန်းနေကောင်းနေပြီယန်းနေကောင်းနေနေကောင်းနေကျမရဲ့အများကြီးတော့နေကောင်းလာပါပြီအများကြီးတော့တိုးတက်လာပါတယ်ဒီနှစ်ပေါ်တော့ဒီရောကစဖြစ်ပြီးတော့ကိုဗစ်မှာစသိရဆိုဒီရောကဖြစ်ပြီးဒီနှစ်မှာတော့အများကြီးတော့နေကောင်းလာပါအဓိကနေထိလို့မရဘူးတိတ်ပင်မမခံနိုင်ဘူးစိတ်ဆင်းမခံနိုင်ဘူးအဲစားတော့ကမတည့်တာတွေတော့ရှိတာပေါ့နော်စိတ်ပင်မသိမခံနိုင်ဘူးအာစိတ်ချမ်းသာအောင်ခါကြကြမအောင်ဟွန်းဘုရားတော့ရင်စိတ်ချမ်းသာအောင်ထားတယ်ချစ်တဲ့အတန်လေးတော့ငွေချူနေရောကွယ်ကျေးဇူးတင်ပါတယ်ရှင်အမအရနေကောင်းစကားတွေပြန်ရိုက်ပါတဲ့နေကောင်းစကားတော့ဆိုင်ချင်တယ်သူလားစကားတော့စကားရရတော့ကြိုက်ကိုကြိုက်တာစကားရချင်တယ်အဲ့လိုဇက်တွေလာပြရင်လဲဇက်တွေကအမိုက်စာတွေအကောင်စာတွေလာပြကြတယ်ရိုက်လဲရိုက်ချင်တယ်ဒါပေမဲ့မနိုင်လို့ဇွန်ညွန်ဖတ်တာနဲ့ကိုစိတ်ကတော်တော်မောနေဆိုမနိုင်လို့ပဲပြောอ่ะชลัยดาล้วนเนี่ยล้วนเนี่ยเย็นล้วนเนี่ยว่าล่ะပြောတယ်လေဝါလာအချစ်ခံရတဲ့ကောင်မလေးတွေဝါတယ်လို့ဝါရင်အချစ်ခံနေရပါဆိုချက်စမာတဲ့ကိုရန်နဲ့
က်မှာချစ်တော်တွေ့ပြီးအခုရှိတည်ရတယ်ဟာဘိုးရဲနှစ်မှာတို့တော့လည်းနဲ့အမိုင်ယူဆိုင်တော့ယူဆိုင်တယ်ရှောင်းနေလို့ပဲအဲ့လောက်ပဲဝါတာတယ်မရှောင်းရင်တော့အားမဟုတ်ဘူးလေရှောင်းတာမတည့်တာပဲရှောင်းတာလीတည့်တာလည်းများတယ်လीအဲ့တော့စားတယ်လीဘာဘလို့ပြင်နေလဲဆိုတော့အဲနေလေးကောင်းလာပြီဆိုတော့အစာလေးတွေထိန်းနေစော်ရဲအဲနည်းနည်းဖစ်ဖြစ်တော့မယ်နည်းနည်းကြလာပြီဆိုလို့ရှိရင်ဒီမကောင်းဖြစ်ပြီးတော့အဲ့ရတဲ့လေအဲ့မှာဟိုရှော့ထားသမျှတွေစော့ထားသမျှတွေကအကုန်လုံးအလကားပြန်ပြန်ဖြစ်သွားအဲ့ဒါနဲ့လူကငကိုတိုင်းငကိုတိုင်းပြန်ရောက်လို့အဲ့စိတ်ကိုပဲရှော့လိုက်တော့တယ်ဟိုအဝလည်းနှိုင်တော့ဘွားလုံးလာတာပဲရှိရယ်ပိန်လုံးလာဆိုရှိဟာဟာအဲ့လိုပြောချလိုက်အမပြင်မာတယ်အကျိုက်ဆုံးမင်းပါရောက်နေလေမင်းမြင့်ဇလန်းတွေအမြဲပြင်ချင်နေလေချစ်လိုက်တာကျေးဇူးတင်ပါရှင်ဘုရှင်မြိုက်သေးဘူးဘုရှင်တော့မြိုက်သေးဘူအရှိတာ general comment လေးတွေမဟုတ်ဘဲနဲ့အပြန်လည်စကားပြောလို့ရသိကောင်းပါပဲပြည်သက်တွေနဲ့အဲ့လိုပြင်မှာတွေ့ပြီးစကားပြောရတာကြားပေါ့ချရတဲ့ကိုချရတဲ့ gate စကားလည်းမပြီး gate wine set လေးတဲ့အဲ့ gate wine set လေးကိုကွာစကားမပြီးတလွဲတွေထွက်နေအာငါဘောရောမာနေနေလေကိုမရုပ်လေးမလဲလာရမှာစိတ်ချမ်းသာဝါရချစ်တဲ့နော်ဟုတ်တယ်စနေတဲ့အစားရရှောင်းကမတဲ့တာလဲစားလိုက်ရင်2ရက်3ရက်လောက်အိပ်ရတဲ့လဲတော့မတန်ဘူးစားတာနဲ့နေမကောင်းတာနဲ့မတန်ဘူးကိုမရေရင်မလဲဆော်လေးဖြစ်နေတာတဲ့ဟုတ်လားဆောင်ပြတားလေးနေနေညူလာမာယောကိုရွှင်းလို့ဘာလို့ရှိခွန်းပြနေရ။အိုး။ဆောင်ဤဆိုတော့ဟွာလာ။အေးပြားပေါ့။အေးပြားပဲလား။သူလည်းဤဤစင်စားဖြစ် Sharing လုပ်ပေးမယ်ဒီလား။ Sharing လုပ်ပေးမယ်ဆိုတာကလေယောဂါကဟိုလို့ပြောမယ်ယောဂချင်းတူတယ်ဒါပေမဲ့ယောဂချင်းတူတာကလေတည်တာနဲ့မတည်တာနဲ့တချို့မတူဘူးရအဲ့လိုမျိုးဟိုကာလီကျန်တမုန်နဲ့တဲတဲ့ဟာကသူများနဲ့မတည်ဘူးသူများနဲ့တဲတဲ့ဟာကိုယ်နဲ့မတည်ဘူးအဲအဲ့လိုမျိုးတွေဖြစ်တတ်တယ်ပေါ့နော်ဆိုတော့နောက်ကျန်ဟုတ်တယ်ကိုဒီယောဂနဲ့ဖြတ်တန်းလာတဲ့ဟာတွေကိုလေ sharing လုပ်ပေးမယ်ဆိုပြီးတော့အဲ့လိုဆုထားတာလေးရှိရဲ့နောက်ကျန်ပြောမယ်နော်ရရတယ်အလုံးတတိယနော်ဘောဘောနလာအပင်းနေနော်တဲ့ဘွာလို့အာမပေးတော့ဦးသူလည်းကျမငိုနေုံမရှိမှာဝိချာတာတော်တော်မလွယ်တာအရင်တော့ကတော့လုံနိုင်နေလीနော်ဘဲကလေးမွေးပြီးတော့ချိန်မှလည်းဝတ်တော့နေရပဲလीဖောင်းကပြည့်နေရပဲဒါပေမဲ့အဲ့လိုပဲပြန်ချပြန်လှခဲ့တာပဲဦးယောဂနဲ့ကြတော့အဲ့လိုဟိုအရင်ခီးမရောက်ဘူးလုံနိုင်ဖြစ်နေရောစိတ်ပဲချော့ထားလိုက်တော့ဘွားလို့မချစ်ဘူးတော့မလုံးဝအောင်တော့စိတ်ဆိုးမှာဟုတ်တယ်ဆိုတော့ကောမလာနိုင်ကြဘူး
င်းလွှမ်းနေခဲ့တာပါအတန်လေးကြောက်ရမှာလွမ်းတာတော့လွမ်းတယ်နေကောင်းပြီလားစိတ်ပူနေနေကောင်းပါတယ်နေကောင်းပါတယ်ရှင်ဆက်ပါပြမအင်းဖြူဝန်းဆက်လေးပြန်မတော်ဘူးသူတွေဟုတ်လားသူလိုဝန်းတာပါတဲ့တို့အိမ်လာလေမရလာခဲ့ Okay အဆွေကလေးတွေကိုတွားခေါ်လိုက်ဦးမနော်ကလေးတွေတွားခေါ်ပြီးပြန်ဖို့လုပ်လိုက်ဦးမနော်လူကအရင်ပြန်မနေဘူးလူစုံမကကြမယ်လေတဲ့ဒီမှာလည်းဝါလာဖွဲ့ပြန်တယ်ကမဲဇုံမကတာမိုက်တယ်ဟိုလို့ပြောမလဲကနေရတဲ့ခါကျတော့လှုပ်ရှားနေရတွေပါလေစိတ်ပင်ပန်းတာတိတ်မရှိဘူးကနေရလူကပျော်နေရောလေဝိချရပါညာအဲ့လိုလည်းမခံစားရအောင်နောက်လှုပ်လှုပ်ရှားရှားဆိုတော့ကျမကြီးနဲ့ကျမကြီးတို့ကောင်းတာပေါ့နော်ကကြမယ်ဇုံမကမလည်းကြိုက်ကမုံလည်းကြိုက်တန်လေးကြတော့ပြင်မာတွေ့တယ်လို့ပါပဲတဲ့။အိုးဝမ်းသာတာနော်။ကိုကပြင်မာတွေ့ဖို့ရရလွယ်မလွယ်ရနော်။ဒီလိုပဲ live play မှာစကားတွေပြောကြအောင်ပေါ့။စကားတွေပြောကြအောင်ပေါ့။ကျမပြောနေရတာပေါ့။ Okay အဲ့ဒါဆိုရင်ကလေးတွေကိုတွားခေါ်လိုက်အောင်မယ်။နောက်မှအေးစစ်စစ်ပြန်တွေ့ကြမယ်နော်။ကင်တော့ကျမရေကိုယူဆိုင်ကြပါဘေးရန်ကင်ကြပါစေကျမချမ်းသာကြပါစေနော်ဆန္ဒနဲ့ဘဝနဲ့တစ်ထက်တည်းကြကြပါစေကေဘိုင်ဘိုင်အားလုံးရချစ်တယ်နော်အများကြီးချစ်တယ်ဘိုင်